ဒီကနေ့ပညာရေးတန့်ွဲ့အစီအစဉ်ကကြီး Grade 1ဇာရီတာနှင့်ပြည်သူနေတီဘာသာမှရှင်းဝေလိုက်နာညီငယ်ရအကြောင်းကိုထုတ်လွှင့်ပေးတော်မှာဖြစ်ပါတယ်။ဒီအကြောင်းအရာလေးကိုပညာရေးတုတေသနာစီမံကိန်းနှင့်လေ့ကျင့်ရေးဥစည်းထာနာဇာရီတာနှင့်ပြည်သူနေတီသင်ရိုးမှအွတ်တက်ထွတ်ထင်ကရေးသားပြုစုပေးထားတာပဲဖြစ်ပါတယ်ရှင်။ မိုးရီဇာဣတနဲ့ပြည်သူနေတီဘာသာယကသင်္ကန်းစာတခု ਨੇ ပတ်သက်ပြီးမမိုးနဲ့ဆွင်းနှင်းတိုင်မြင်ဇာလေးရှိလို့ပါပြောလေဆွဆွေကဘဲသင်္ကန်းစာကိုပြောတာလေဒီနှစ်သင်ရမယ်ဇာဣတနဲ့ပြည်သူနေတီဘာသာယကပထမရင်ចောင်းသောសាវរ៍တេះကជីဝင်လိုက်တာញញាရဆိုတဲ့သင်္ကန်းစာလေးပါអូဒါလားဒါဆိုရင်အဲ့ဒီသင်္ကန်းစာကိုဆွဆွေရဘယ်အရင်စပြောကြည့်လေ ဒီလိုမမိုးရဲ့တင်ငဲစာရေးရွေချက်ကအမားအမှန်ကိုခွဲခြားဆုံးဖြတ်တဲ့ရန်လို့ဆိုထားတယ်လေဆီရလက်ဆွဲတဲ့မှာပါတဲ့အတိုင်းပထမစာသင်ချိန်မှာပါတဲ့ဥတီချက်ကညညပြောဆိုခြင်းသတ္တဝါပစ္စည်းကိုခိုးယူခြင်းသတ္တဝါငွေလေးများကိုညှက်ဆက်တက်ဖြတ်ခြင်းသည်မကောင်းတဲ့အပြုအမူဖြစ်ကြောင်းကိုပြောပြတဲ့ရန်လို့ပြောထားတယ်လေဆီရလက်ဆွဲတဲ့ကဥတီချက်အတိုင်းခလေးတွေတကယ်ပဲလိုက်နာနိုင်မှာမလားမသိဘူးနော်ခလေးတွေတကယ်ပဲလိုက်နာနိုင်အောင်သင်ရမှာပေါဆွေဆွေရဲ့ဆီရလက်ဆွဲတဲ့မှာပါတဲ့အတိုင်းခလေးတွေကိုမိ गो မိမေ ဥပမာသူများပြစ္စည်းတွေကိုဖွဲပီးစာနောက်တက်တဲ့ငွေချင်းမျိုးရှိလားအဲ့ဒီငွေချင်းကြောင့်အတန်းထဲမှာဘာတွေဖြစ်မလဲဆိုတော့မိန်းကုံးကိုမေးတဲ့အခါကလေးတွေအားလုံးပါဝင်လာအောင်ဆရာကစီစဉ်ပေးရမင်းမင်းတို့နှစ်ယောက်တည်းတွဲအတွဲလိုက်စဉ်စားဆိုပြီးစဉ်စားခိုင်းရမင်းကလေးတွေအားလုံးပါဝင်လာအောင်လဲဆရာကတုံ့ဆော်မှုပေးနိုင်ရမင်းကလေးတွေရဲ့အဖြေဆို့မှုတိုင်းကိုလဲဆရာကချီးမွမ်းပေးရမဲလीဒါမှလဲကလေးတွေကစဉ်စားခြင်းစိတ်တွေပေါ်လာမင်း ပြီးတော့အဖြေကိုဖြေးကြလိမ့်မယ်။နောက်ပြီးခလေးတွေကိုတခြားမတူတဲ့အဖြေရှိသေးလားမတူတဲ့အဖြေကိုပြောပြပါအောင်ဆိုပြီးခလေးတွေစဉ်းစားကြတဲ့ကမတူတဲ့ရှုထောင့်နဲ့စဉ်းစားဖြေဆိုနိုင်အောင်ဆရာမကလှုပ်ပေးရမယ်နော်။ခလေးတွေကြိုးစားဖြေပြီးတိုင်းအချင်းချင်းလည်းအားပေးခိုင်းရမယ်။ပြီးရင်တော့ဆရာလည်းဆွဲနီးကုံးတွေကမေးခွန်းကိုမေးပြီးမကောင်းတဲ့အပြုတ်မှုတွေကိုပြုမှုရင်လူကြီးမိဘတွေဆရာသမားတွေကနှစ်သက်မှာမဟုတ်တဲ့အကြောင်းကိုတည်တည်ချာချာရှင်းပြပြီး မိကုန်းချောက်လိုက်မယ်ဆိုရင်ကလေးတွေကပေါးနားလေသွားလိမ့်မယ်။နောက်ပြီးကလေးတွေအနည်းနဲ့လဲဆွဲမြဲစွာမှတ်မိပြီးပထမစာသင်ချိန်ရဲ့ဥတီချက်နဲ့လဲကိုင်ညီမှုရသွားမယ်လို့တို့တော်ထင်တာပဲလီ။ဟုတ်တယ်နော်မမွေဒါဆိုဒုတိယစာသင်ချိန်မှာလဲစာသင်ချိန်ရဲ့ဥတီချက်ကမလုပ်တဲ့အရာလုပ်တဲ့အရာရဲ့အကျိုးပြတူကိုရွေးချယ်ဆုံးဖြတ်တဲ့ရန်လို့ပြောထားတဲ့အတွက်အဲ့ဒီစာသင်ချိန်နဲ့ကိုင်ညီအောင်ကျောင်းသောစာအုပ်ထဲကပုံမြင်တွေကိုပြောရင်မှဖြစ်လာမယ်ထင်တယ်လေ။ ဘာဖြစ်သွားမယ်ထင်တယ်လေဆိုရဲတိလိုစိတ်ကိုနှိုးဆွပေးပြီးမှမိကွန်းလေးတွေကိုမေးလို့ရမှာမမူရဲ့ခလေးတွေကိုသင်္ကဲစာနဲ့စက်နဲ့ပြီးတယ်မိကွန်းนี่เมေးပြီးအောက်စုလိုက်စဉ်းစားခိုင်းမပြီးရင်တန်းတန်းလုံးကြအောင်တယောက်ချင်းဖြေခိုင်းမပုံမြင်ပြောနေရင်လည်းခလေးလေးစိတ်ဝင်စားလာအောင်မိကွန်းလေးတွေကိုလည်းညှက်ပြီးမေးရမယ်နောက်ပဲတော့မှမလုပ်တော်ဘူးလို့ဆုံးဖြတ်လိုက်တာကဘာဖြစ်မဲ့ထင်တယ်လေဆိုပြီးခလေးတွေကိုမေးမယ်ပြီးရင်လူတိုင်းပါဝင်နိုင်အောင်အောက်စုဖွဲ့စဉ်းစားခိုင်းရမယ် အဲ့နော်အဖြေကိုတည်တည်ချာချာဖြေခိုင်းမယ်ဖြေပြီးသားအဖြေတွေကိုပြန်မဖြေမိအောင်လေဆရာကကလေးတွေကိုတေချာရှင်းပြပြီးမှဖြေဆိုခိုင်းရမယ်နောက်ပြီးတော့မကောင်းတဲ့အပြုအမူတွေကိုပြုမှုနေရင်ရရှိလာမယ့်ဆုကြိုတွေကိုမေ့ပြီးကလေးတွေကြောက်ကြတဲ့အဖြေကိုသင်ခန်းစာရဲ့ဥတီကျက်နဲ့အိုက်ညီအောင်သုတ်သက်ပေးပြီးသင်ခန်းစာကိုသင်မှာပေါ့အဲ့လိုဆိုရင်ဒုတိယစာသင်ချိန်ရဲ့ဥတီကျက်နဲ့လေ kait ညီသွားတာပေါ့ဟုတ်တာပေါ့ဆူဆူရဲ့ဒါဆိုတတိယစာသင်ချိန်ကိုရော ဘလို့သိမေစိတ်ကူးထားတယ်တတိယစသည်ချင်းကိုလေရှေ့ကသင်္ကန်းစာတွေလိုပဲဥတီချက်နဲ့ကိုက်ညောင်သိမပေါတတိယစသည်ချင်းရဲ့ဥတီချက်ကအမားအမှန်ကိုခွဲခြားစုပ်ပြတဲ့ရန်ဆိုပြီးပြောထားတယ်လေနောက်ပြီးဆရာလက်ဆွဲထားမှာပါတဲ့အတိုင်းကစားနည်းလေးတွေနဲ့စတာတာတွေ့ရတယ်လေဒါ့အပြင်ကလေးတွေကိုကစားနည်းသိအောင်တော့သင်ချလေးရှင်းပြရမှာပေါ့မမွေကလေးတွေကိုမိကုံးလေးတွေမိတဲ့အခါတေသေချာချကူးဆိုင်ပြီးမိရမယ်ဥမာပြောရရင်ကိုကိုကိုပြင်ခိုင်းရမှာဆိုလို့ ပြန်ူလေးတကောင်ကိုခဲနေထုသင့်သလားမထုသင့်ဘူးလားထုသင့်တယ်လို့သင်တဲ့သူကဒီဘက်မှာနေမထုသင့်ဘူးလို့သင်တဲ့သူကဟိုဘက်မှာနေခဲနေထုသင့်တဲ့သူကဘာကြောင့်ထုသင့်တာလဲဘာကြောင့်မထုသင့်တာလဲလို့ခလေးတွေကိုအုပ်စုတွေမှာဆွေးနွေးစီမယ်လေပြီးရင်ဘာရစဉ်းစားမိလဲဆိုတာကိုပါဖြ िख ခိုင်းရမယ်တခြားအဖွဲ့တွေကလည်းကိုစဉ်းစားလို့ရတာကိုဖြ िख ခိုင်းရမယ်အထူးသဖြင့်မတူတာတွေကိုဦးစားပေးပြီးပြောခိုင်းရမယ်ခလေးတွေဖြီးတဲ့အပြေကိုဆရာကတိမ်မုံးပေါ်မှာမှတ်တမ်းတင်ထားမယ် ကလေးတွေသဘောပေါက်သွားအောင်မေးရမယ်။အစားပြီးတဲ့အခါဆရာကဥစားပြီးကျောင်းမဆောင်ထဲမှာပါတယ်။ညီချွတ်ကကြပြာကိုစူပြရမယ်။နောက်ပြီးတော့ကလေးတွေကိုလိုက်ဆူခိုင်းရမယ်။ကြပြာဆူနေရင်မေးကုံးလေးတွေမေးရင်ပူကောင်းနေ။ဥပမာညီချွတ်လေးဘာကိုမလုပ်ရဘူးလဲ။ဘာကြောင့်လဲ။စတဲ့မေးကုံးလေးတွေမေးပြီးကလေးတွေကိုအုပ်စုလိုက်စဉ်းစားခိုင်းရမယ်။ပြီးရင်ကလေးတွေကိုဖြေခိုင်းရမယ်။ ကီးတွေကိုကပြဆူခိုင်းလိုက်မီးခုံးလေးတွေမီးလိုက်ဖြေးလိုက်လုပ်တော့ကီးတွေပို့ပြီးတော့တင်းငန်းစာကိုမမှတ်မိလာပေါ့ဆီယာလက်စွဲမှာပါတဲ့အတိုင်းဆီယာကအခုသူတို့လုပ်တဲ့အစ်စင်နဲ့တင်းငန်းစာကိုပြန်ပြောပြီးအဆုံးသတ်လိုက်ရင်ရတာပေါ့အေးပေါ့အဲ့ဒီလိုလုပ်တာကောင်းတာပေါ့နောက်ပိုင်းမှာပါတဲ့စစ်စေးအကဲဖြတ်ခြင်းကိုပြောတဲ့အခါဆီယာကဥဆောင်ပြီးဆွေးနွေးရမယ်ပြီးရင်ကီးတွေကိုအုပ်စုလိုက်တည်ချစင်းစားခိုင်းပြီးတည်တည်ချာချာလေးပြောပြခိုင်းရမယ်အဲ့ဒီနောက်မှာတော့ဆီယာက โลอัตตาကိုဖြည့်ဆွတ်ပေးပြီးခလေးတွေနားလေအောင်ရှင်းပြရမယ်ဒါပေမဲ့ဆရာကတရိတော်ထားရမယ်ဆရာလဲဆွဲရမှာကစာမျက်နှာတစ်မျက်နှာစီနဲ့တိကျဖော်ပြထားတယ်စာတင်ချင်းတစ်ချိန်စာကိုတော့စနစ်တကျတင်ဖို့ ਨੇ ဆရာလဲဆွဲရမှာပါတဲ့အတိုင်းသိရင်သင်္ကန်းစာဥတီချက်နဲ့အက္ကူမှာအမှန်ပဲလေသင်္ကန်းစာနဲ့ပတ်သက်ပြီးဒေတာကပုံမြန်လေးတွေခလေးတွေတိရပုံမြန်လေးတွေကိုပါထည့်ပြီးပြောပြရင်တော့သူတို့လေးတွေအနည်းနဲ့ပို့ပြီးမှတ်မိစေနိုင်တာပေါ့ အရာတွေအပြင်ဆီရလဆယ်ထဲမှာပါတဲ့အတိုင်းဆီရသတိပြရမယ့်အချက်တွေကိုလေတင်မယ့်ဆီရကတီချာလေးဖတ်ပေးရမယ်ပထမအချိန်မှာတော့သတိပြရမယ့်အချက်တွေမှာပါတဲ့အတိုင်းခလေးတွေဖြည့်ဆို့မှုကိုအာပိချိဘွန်းပြီးအလုံးပါဝင်လာပြီးတော့မှစစဖြည့်ဆို့နိုင်အောင်ဆီရကပြောပြရမယ်အ dwell ရဲ့ဖြည့်ဆို့နေရင်ကျန်တဲ့အဖွဲကိုတည်တည်ချာချာနှာထောင်စေပြီးမကြည့်တဲ့အဖြေရှိရင်ဖြီးလို့ရတယ်လူဆီရကခလေးတွေကိုပြောပြဖို့လိုတယ်သူလူလေးတွေဖြည့်ဆို့ပြီးတိုင်းလက်ကုတ်ပြီးအပေးရမယ် အေးနောက်မှာတော့ဒုတိယစာသင်ချိန်မှာပါတဲ့အတိုင်ပုံပြောနေတဲ့အချိန်မှာရုပ်ပုံတွေကိုကြည့်စီပြီးပုံပြမှာပါတဲ့အကြောင်းအရာတွေကိုကလေးတွေနားလည်သဘောပေါက်ချိတ်ဆက်မြင်မြန်ဆွေးနိမ့်ခိုင်းရမယ်။ဥမာပြောရရင်တငယ်ချင်းတွေကစွတ်စွတ်ရပေါ်ဘယ်လိုစိတ်ထားသလဲ။စွတ်စွတ်ကဘယ်လိုကလေးမျိုးလဲ။အဲ့လိုမျိုးလေးတွေကိုတည်တည်ကြာကြဖတ်ထားဖို့လိုတာပေါ့နော်မမိုးရဲ့။တတိယစာသင်ချိန်မှာတော့ကစားနည်းလေးတွေပါတယ်။အဲ့ဒီကစားနည်းကတော့မှန်နေတည်ရင်မှန်နေဘက်မှရယ်။မှားနေတည်ရင်မှားတဲ့ဘက်မှရယ်လို့ ပြောတဲ့ကစားနည်းလေးပါဆရာမေးမေမေကုန်းကိုတည်တည်ချာချာလေးနားထောင်ပြီးမှမှာတဲ့ထင်းရင်မှာတဲ့ဘက်မှာတွားရဲမှန်တဲ့ထင်းရင်မှန်တဲ့ဘက်မှာတွားရဲရမယ်လို့ဆရာမကမကစားမီတည်ချာလေးပြပြထားရမှာပေါ့စာသင်ကျင်းနိုင်ရင်အောင်သားမှာသတိပြုရမဲ့ချက်လေးတွေကိုတည်တည်ချာချာဖတ်ပြီးဆရာကသင်မဲ့ဆိုရင်သင်ကန်းစာရဲ့ဥတီကျန်တယ်ကပ်ညီတွားမှာပေါ့မမိုးရဲ့ဓာတ်မှန်တာပေါ့ဆွဆွရဲ့ကဲမိုးကြီးချိန်လဲတော်တော်ကြာသွားပြီနော် တို့လေသွားစရာရှိသေးလို့ပြန်လိုက်အောင်မယ်။ကောင်းပါပြီဆွေဆွေရေနောက်မှတွေ့ကြတာပေါ့နော်။အခုထောင်းနှုတ်ပြီးခဲ့တယ်။ Grade 1ဇာတိချနှင့်ပြည်သူနေတီဘာသာမှကြီးဝဲလိုက်နာညီငယ်ရအချောင်းကိုနားထောင်ပြီး Grade 1ဟိုတင်စားနေတဲ့ဆီယာဆီယာမတွေလေ တင်စားရေးမှာတဖက်တလမ် त त းမှအထောက်အကူပြုနိုင်ပါစီလို့ဆန္နာပြုလိုက်ရပါရဲ့ရှင်ဒီအကြောင်းအရာလေးကိုကျောင်းပြင်ပနှင့်တသတ္တပညာရေးဦးစီးဌာနမှဇမဒေါ်စုဆန္နာတန်းနှင့်အတူဒေါ်ပေါ်ကျွယ်တို့ကပါဝင်ဆွေးနွေးပေးထားတာပဲဖြစ်ပါရဲ့ရှင်